မင်္ဂလာပါကျွန်တော်တို့ဒီ standard ACL ကိုနာမည်နဲ့ရေးတဲ့ပုံစံလေးကိုကြည့်လိုက်ကြအောင်เนาะအဲ့ဒီမှာရေးတဲ့နေရာမှာဒီပုံသေးကျွန်တော်အခုပြထားသလိုမျိုးပုံသေးကြီးတော့မဟုတ်ဘူးကိုကဘသူ့ကိုခွင့်ပြုချင်တာလဲဘသူ့ကိုခွင့်မပြုချင်တာလဲအဲ့ဒီပုံမှာမူတည်ပြီးတော့ဒီကွဲပြားခြားနားချက်တွေရှိတယ်ပြောင်းလဲလို့လုပ်လို့ရတယ်အဲ့တော့ရေးမယ်ဆိုရင်တော့ဒီ global configuration ပုံမှာ asset list ပေါ့နော်1ဆိုကြတဲ့ဒါ standard ဆိုတာကိုပေါ်လွင်စေတယ်အဲ့တော့ permit ဆိုတာတော့ဝင်ပေးမယ်ပေါ့နော်192.168.1.0 ဆိုတာ network ကြီးတစ်ခုလုံးဝင်ပေးမယ်လို့ပြောလိုက်တာနောက်မှာတော့ဒီမှာကျွန်တော်တို့ဗာထည့်ပေးရမလဲဆိုတော့ white cap ထည့်ရမယ်အဲ့ white cap ဒီ subnet map ရဲ့ပြောင်းပြန်ဖြစ်တယ်255 3နေရာတော့0ဆိုရင်ပြောင်းပြန်က 0.0.0.255 ဆိုပြီးတော့ပြောင်းပြန်ထည့်ပေးရမယ်ပြောရတော့ subnet map information or 255ကနေနှုတ်လိုက်တာဒါကိုတော့ကျွန်တော်ဒီ diamond routing တွေမှာ OSP ရဲ့ ranking မှာကျွန်တော်ဒီသင်ခန်းစာလေးကိုပြခဲ့မှုပါတယ်အဲ့တော့ subnet map ရပြီဆိုရင် or 255တွေကနှုတ်လိုက်မယ်ဆိုရင် white cap ကတေချာပေါ်ထွက်လာလိမ့်မယ်အဲ့ဟုတ်ပြီဖြတ်ပုံဖြတ်နေရတော့ဒီပုံမှန်ကျွန်တော်ရိုက်နေကြဥမာ asset list 1လို့ရေးလိုက်ဒါ standard number asset list ပေါ့နော်ဖြတ်မယ်ဆိုတော့ no asset list 1လို့ဖြတ်လိုက်တာနဲ့သူကပြတ်တယ်ကဲဟုတ်ပြီဒီ asset list မရေးခင်မှာသိထားမှာပါလဲဆိုတော့ subnet map ကို white cap map ပြောင်းတက်ဖို့လိုအပ်တယ်ဒါအရေးကြီးတဲ့အချက်လေးတစ်ခုပေါ့နောက်တစ်ခုကဘာလဲဆိုတော့ asset control လေးသင်ခန်းစာကိုဒီ video lesson ကိုကြည့်နေတဲ့ဒီမိတ်ဆွေတို့အနေနဲ့ကျောင်းသားကျောင်းသူတွေအနေနဲ့ကဒီ asset list ကိုရေးမယ်ဆိုရင်ဟာ asset list ကြီးအတန်းရေးလို့မရဘူးဘာကြောင့်လဲဆိုတော့ router ရဲ့နောက်ွယ်မှာရှိတဲ့ network တွေအချင်းချင်းအပြန်အလှန်ချိတ်ဆက်ဖို့အတွက်က routing protocol တစ်ခုရှိရမယ်routing protocol တစ်ခုခုရှိပြီးမှလုပ်ပြီးမှသာလေရေးလို့ရမဟုတ်ဘူးဆိုရင် asset list ကြီးပဲရေးလို့ဘက်ကမသွားနိုင်ဘူးပေါ့နော်ကဲဟုတ်ပြီကျွန်တော်ဒီမှာ basic configuration လေးကိုကြည့်အောင်နော်ကြည့်အောင်ဆိုတော့ကျွန်တော်အခုဘာလုပ်ချင်လဲဆိုတော့ဒီနှစ်ခုကြားမှာ static route လေးကျွန်တော်ပြစ်လိုက်မယ်ဗျာနော်ဒါမှကျွန်တော်ဟိုဘက်ဒီပဲချိန်လို့ရမယ်အဲ့တော့ R1 ကနေပြီးတော့ static route ရေးမယ်ဆိုရင် IP route ဘယ်ကိုသွားချင်တာလဲ 172.16.1.0/24 ဆိုတော့သူ့ဘိုက်3နေရာတော့0ဒါ static route ပါနော် ACL နဲ့မဆိုင်ဘူးကဲပြီးသွားပြီဆိုရင် S0/0/0 ဆိုပြီးတော့ဒီ exit interface နဲ့ကျွန်တော်ရိုက်ထည့်လိုက်မယ်static route လေးရလိုက်ပြီ do show IP route static လို့ရိုက်လိုက်ရင်ဒီမှာ static route လေးရောက်နေပြီကဲဟုတ်ပြီအဲ့လိုပဲ R2 ကနေလည်းဆက်ရေးမယ်နော် IP route ဘယ်ကိုသွားချင်တာလဲ R1 ရဲ့နောက်ွယ်မှာ 192.168.1.0 network ကြီးရှိတယ်အဲ့ဒီကိုသွားချင်တယ်253နေရာတော့0ပြီးပြီဆိုရင် S0/0/0 exit interface နဲ့ရိုက်ထည့်လိုက်ပြီအဲ့တော့ show IP route static ဆိုပြီးတော့ရိုက်ထည့်လိုက်ပြီ static route လေးရှိနေပြီကဲဒါဆိုရင်ဒီဘက် PC လေးကနေဟိုဘက်ကိုလှမ်းပြီးတော့ပင်းကြည့်အောင်เนาะ 192.168.1.2 ပင်း 172.16.1. ကျွန်တော်ဒီဘက်ကိုပင်းကြည့်မယ်ဒီ server ဘယ်လောက်လဲ 172.60.1.2 ဖြစ်တယ်အဲ့ဒီကောင်ကိုကျွန်တော်လှမ်းပင်းကြည့်မယ် DPC ကနေเนาะဒီကောင်လှမ်းပင်းနေပြီပထမဆုံးအချိန်မှာတော့ဒီ ARP broadcast လို့တော့နည်းနည်းလေးစောင့်ပေးရတယ်အခုဒါဆိုရင်ဒီမှာ reply ပြန်ပြီအဲ့ဒီမှာ 192.168.1.3 ရပေးမယ်ဆိုရင်ပင်းလို့ရလိမ့်မယ်เนาะ 192.168 ဒီကောင် 1.3 ပေးလိုက်မယ် subnet gateway က router ရဲ့ IP 192.168.1.1 ပြီးရင် DNS IP လေးရှင်းလေးလုံးပေါ့เนาะ Google DNS လေးထည့်လိုက်မယ်ဒီကောင်လည်းပင်းလို့ရမှာပဲပင်းကြည့်မယ်ပင်း 192.168.1.3 အဲ့ဒါဆိုရင်ကျွန်တော်တို့ reply ပြန်တယ်ပေါ့เนาะဒီ server ကိုကျွန်တော်တို့ server လုပ်လို့ရပြီဒီကောင်က 172 ကိုပင်းလိုက်မယ် 172.60.1.2 server ပင်းလို့ရတယ်ဒါက ACL နဲ့မဆိုင်သေးဘူးဒါဒီဘာနဲ့ပဲတူလဲဆိုတော့ဒီကောင်ဒီ routing နဲ့ပဲဆိုင်တယ်အခုကျွန်တော်ကဘာရေးချင်လဲဆိုတော့เนาะ standard asset လေးရေးချင်တယ်မှတ်သားထားပါဒီကအရေးကြီးပါတယ်အဲ့တော့ဗီဒီယိုကြည့်နေတဲ့စာအုပ်ထဲမှာလည်းရေးမှတ်ထားတာလုပ်သင့်တယ်အဲ့ဒီမှာ standard ACL ကိုရေးမယ်ဆိုရင်ကျွန်တော်ဒီမှာ router နှလုံးရှိနေဘယ်မှာရေးရမလဲဆိုတော့ဖြစ်လာတယ်အဲ့တော့ဒီ Cisco ကတော့ recommend ပေးတာကတော့ standard ACL ကိုရေးမယ်ဆိုရင်တော့ဒီ destination နဲ့နီးတဲ့နေရာမှာရေးပါတယ်အဲ့တော့ traffic flow ကဒီကနေဒီဘက်ကိုသွားခြင်းတယ်ဒီဘက် laptop တွေကနေဒီ server သွားခြင်းတယ်ဒါဆိုရင်ဒီကောင်ဒီဆိုဒီဘက်က destination နဲ့နီးတဲ့နေရာမှာကျွန်တော်ရေးပေးရမယ်နီးတဲ့နေရာမှာရေးရမယ်အဲ့တော့ရေးတဲ့အခါမှာကျွန်တော်ဒီလိုလေးလုပ်အောင်ဗျာနော်ဒီ document ထဲမှာတော့ဒါကျွန်တော် white cap map ကိုဖော်ပြခြင်းတဲ့အတွက်ကြောင့်0 network ကိုကျွန်တော်ရေးလိုက်တာအခုကျွန်တော်ဒီလိုလုပ်မယ်ဒီ 192.168.1.24 လို့ပြောရင် 192.168.1.2 က1ကနေစပြီးတော့254အထိကျွန်တော်သုံးလို့ရတယ် IP ရနော်အဲ့တော့အဲ့ဒီမှာအခုကျွန်တော်ကဘာလုပ်ချင်လဲဆိုတော့ဒီ 192.168.1.2 IP PC ကွန်ပျူတာတစ်လုံးနဲ့ပဲဟိုဘက်ကိုသွားသိချင်တယ် 192.168.1.3 ပေါ့နော်အပါဝဲတခြားသောဒီကွန်ပျူတာတွေ IP တွေကိုဟိုဘက် server ကိုပေးပြီးတော့မဖြတ်စေချင်ဘူးအဲ့တော့ 1.2 တစ်ခုတည်းကိုပဲခွင့်ပြုမယ် network ကြီးတစ်ခုလုံးကြာခွင့်မပြုဘူးဒါဆိုရင် ACL နှစ်ကြောင်းရေးမယ်အဲ့တော့ ACL ရေးမယ်ဆိုတော့ standard ဆိုတော့ asset လေးပြီးဆိုရင်1 asset လေးပြီးသွားရင်ဒီမှာ question mark နဲ့ကြည့်လို့ရတယ်ကျွန်တော်1ရေးလိုက်မယ် standard ဆိုတော့လေနော်ကြပြီးသွားပြီဆို permit ရဲ့နောက်မှာတစ်လုံးတည်းကိုပဲခွင့်ပြုခြင်းလေဆိုရင် host ဆိုတဲ့ command လေးထည့်ပေးရမယ်အဲ့တော့ဘယ် IP အတွက်လဲ 192.168.1.2
2ဆိုတဲ့ IP ကိုခွင့်ပြုခြင်းတယ်ကဲနောက်တစ်ခုက network ကြီးတစ်ခုလုံးခွင့်မပြုခြင်းဘူးအဲ့ဒါဆိုရင် ACL 1ခွင့်မပြုခြင်းဘူးဆိုတော့ deny ပေါ့network ကြီးတစ်ခုလုံးဆိုရင်တော့ network ကြီးတစ်ခုလုံးကိုစားပြုတဲ့ network address ကိုရိုက်ထည့်ရမယ် 192.168.1.0 အဲ့သူ့ရဲ့နောက်မှာ white camet ထည့်ပြီးဖို့လိုအပ်တယ် white camet ထည့်ပြီးမို့ဆိုတော့255 300ရဲ့ပြောင်းပြန်က 0.0.0.25 လို့ရေးလိုက်မယ်အဲ့တော့ဒါဒီဘာလုပ်လိုက်တာလဲဆိုတော့ ACL ရေးလိုက်တာအဲ့တော့ဒီမှာ command ယူသေးလေးကိုပြန်ကြည့်တဲ့အခါကျရင် 192.168.1.1 တစ်ခုတည်းကိုသာခွင့်ပြုမယ် 192.168.1.0 ယူခွင့်ပြု 1.0 ယူခွင့်မပြုဆိုမှတော့ဒီ 1.3 လည်းပါပြီ 1.4 တွေ 1.2540 IP တွေကဟိုဘက်ကိုဖြတ်လို့ရမှာမဟုတ်အဲ့တော့ဒါဆိုရင်ဒီကနေပြီးတော့ဟိုဘက်ကို 1.3 ကနေပြင်ကြည့်ပြင်လို့မရဘူးအဲ့တော့အခုကျွန်တော်ပြင်ကြည့်မယ်ပြင်လို့ရနေလိမ့်မယ်ပြင်လို့ရနေမယ်ဘာကြောင့်လဲဆိုတော့ ACL ရေးပြီးသွားပြီဆိုရင် apply လုပ်ဖို့လိုအပ်တယ် apply လုပ်တဲ့အခါမှာဒီ router interface မှာဝင်ပြီးတော့ apply လုပ်ရမယ်အခုဒီမှာဆိုရင်အဝင်မှာဒီ S0/0/R2 ရဲ့အဲ့ဒီအဝင်လေးမှာကျွန်တော် apply လုပ်လိုက်မယ်အဲ့တော့ ACL ရေးမယ်ဆိုရင် interface S0 apply လုပ်ပေးရမယ် apply လုပ်မယ်ဆိုရင် interface တော့ဝင်လိုက်ပြီဝင်ပြီးသွားပြီဆိုရင် IP asset group အဲ့ဒီ command လေးကိုသုံးရမယ်နောက်မှာကျွန်တော်ခုနရေးခဲ့တော့က asset လေးဘာလို့ရေးခဲ့လဲ1လို့ရေးခဲ့တော့1လို့ထည့်ပေးရမယ်အဲ့တော့ဒီ diagram လေးကိုကြည့်လိုက်တယ်မှာ in အောက်ရဲ့စကလုံးနှစ်ခုထည့်ပေးရမယ်သူအဝင်မှာစောင့်ပြီးတော့ဖမ်းမှာဖြစ်တဲ့အတွက်ကြောင့်ဘာလုပ်ပေးရမလဲဆိုတော့ in ဆိုတဲ့ command လေးဒါကတော့ apply လုပ်တဲ့ command လေးပေါ့ကဲဟုတ်ပြီဒါဆိုရင်ကျွန်တော်ရေးခဲ့တာလေးကြည့်အောင် show IP asset လေးနှစ်ကြောင်းရေးထားပြီเนาะရှေ့မှာ10 20ဆိုတာ sequence number တွေပါကဲဟုတ်ပြီ 192.168.1.2 ကပင်းလို့ရကိုရရမယ်ဘာလို့သူ့ကိုဝင်ပေးထားတာဟုတ်ကဲဒီဘက်ချမ်းကနေဒီကောင်းနေပင်းကြည့်မယ်ဒီမှာ destination home area ရှိပဲဆိုမရောက်တော့ဘူးဒါဒီ ACL ရေးလိုက်တဲ့အတွက်ကြောင့်2တစ်ခုတည်းသာလင်ဒီ server ဆက်သွယ်လို့ရမယ်ကဲအကြောင်းမျိုးမျိုးကြောင့်ဒီ CAN ကိုပြန်ပြီးတော့ဖြတ်ချင်တယ်ပေါ့နော်ရေးတော့က global မှာရေးခဲ့ရင်ဖြတ်ရင် global မှာလည်းဖြတ်ရမယ်ဒါပေမဲ့ကျွန်တော်ဒီမှာဒီနေရာလေးကြည့်လိုက်အောင် show IP asset လေးဆိုတဲ့ command နဲ့ကြည့်လိုက်ပြီဒါကျွန်တော်တို့ရေးခဲ့တဲ့ဒီမှာ asset လေး1ဆိုတာလေးအကယ်၍တိတိကျကျလေးကြော်သွားခြင်းနဲ့ကို run နေရာလေးကြည့်ခြင်းနဲ့ဆိုရင် show run by session ဒီမှာ session ဆိုဒီမှာအပြည့်ရေးလေးရတယ်ကဲပြီးသွားပြီဆိုရင် ACC လောက်ရေးလိုက်ရပြီကဲဒီမှာကျွန်တော်တွေ့ရပြီဒါဒီကျွန်တော်တို့ပြန်ဖြတ်မဲ့ဟာလေးပေါ့နော်ဒီမှာကျွန်တော်တို့ဒီမှာ asset လေး1ဆိုတာလေးကျွန်တော်ပြန်ဖြတ်မဲ့ဟာလေးကဲ global ကနေကြည့်ရင် global ကနေပြန်ဖြတ်ရမယ်ရှေ့မှာ no လေးခံလိုက် asset လေး1လို့ရိုက်လိုက်ပြီဒါဆိုရင် asset လေးမရှိတော့ဘူး show IP asset လေးနဲ့ကြည့်လိုက် asset လေးမရှိတော့ဘူးasset လေးမရှိတော့ဘူးဆိုရင်ခုနကပင်းလို့မရဘူး destination area shape ပဲဆိုတာဖြစ်နေတဲ့ဒီ 1.3 191.1.3 ဒီဒီကြပေါက်ပြန်ပင်းလို့ရသွားလိမ့်မယ်ဒါတော့ပြန်ဖြတ်ပုံဖြတ်နည်းလေးသိအောင်ကဲဒါဆိုရင် reply ပြန်ပြီကဲဒီအကြောင်းအရာလေးကတော့ဒီ asset control list မှာ standard เนาะ standard ကိုနံပါတ်နဲ့ရေးတဲ့အကြောင်းအရာလေးကိုရှင်းပြတာဖြစ်တယ်ပြီးတော့ပြန်ဖြတ်တာလေးကိုရှင်းပြတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်